ရှင်ဘုရားမြတ်စွာဘုရားရှင်ဟာအမေသာရှင်ဖုံးမပေးဘူးဆိုတာဟုတ်ပါသလားဘုရားဆိုတော့မြတ်စွာဘုရားရှင်လက်ထက်ကအိန္ဒိယနိုင်ငံဆိုတာဟိန္ဒူဘာသာဝင်တွေပေါ်များတဲ့နိုင်ငံလေဟိန္ဒူဘာသာဝင်တွေဟာအမေသာရင်စားဖို့ဆိုတာရှားမယ်လို့ဦးဇင်းမြင်ပါတယ်နောက်တစ်ခုမြန်မာနိုင်ငံဟာအင်္ဂလိပ်ဆိုရလောက်အောက်ကိုရောက်တော့အင်္ဂလိပ်တွေကကျွေးနွားတွေကိုတတ်တာများတော့လေဒီဆရာတော်ဘုရားကြီးတို့မုံညင်ဆရာတော်ဘုရားကြီးတို့ကဒီကျွေးနွားတွေဟာလူသားတွေအပေါ်မှာကျေးဇူးတရားကြီးမားတယ်ဒါကြောင့်လူသားတွေဟာမေတ္တာတရားနဲ့တုံ့ပြန်ပြီးမစားရဘူးလို့တရားတွေဟောပြီးတော့ပြည့်ပြင်သားရှိတဲ့အကြောင်းတွေနဲ့ဆက်ဆက်ပြီးဒီမိဂုံးကိုဖြစ်လာတယ်ဆိုတာဥစဉ်မြင်ပါတယ်။အမှန်တော့မြတ်စွာဘုရားဟာမြင်သာကြားသာယုံမတန်တရားသာလူသာခွေသာမြင်သာဆင်သာကြည်တေသာကြားသာဝန်သာအောင့်သာမွေသာခြင်တေသာဆိုတဲ့အသားကြီး10မျိုးကလွှဲရင်ပန့်တကူသားမှန်သမျှအကုန်စားပါတယ်လို့ဥစဉ်ကဖြေကျင်ပါတယ်။အရှင်ဘုရားမြေရဏီဆက်ဖွင့်မရပဲအဝေးကားပဲချစ်နေရတဲ့တိတ်ကံတွေကဘာရမြလောက်ခတ်မိလို့လဲဘုရားဆိုတော့တိတ်လောက်ခတ်မိတာပေါ့မမြင်နိုင်တဲ့အတိတ်ဘဝတွေကသူတစ်ပါးရဲ့ချစ်ချင်းတွေကိုမရေရှက်ရေနှောက်ရှက်ခွဲခဲ့ကြလို့ပေါ့သူတစ်ပါးချစ်ချင်းကိုခွဲခဲ့တယ်ဆိုတဲ့နေရာမှာလဲမနှောကံမကောင်းတဲ့စိတ်တွေစံနာတွေဝေးကြတယ်ဝစီကကိုပြောလိုက်တဲ့စကားလုံးရဲ့အတိမ်အနဲ့အသေးပဲဟာသူတစ်ပါးရဲ့ချစ်ချင်းတွေကိုဘလောက်တောင်ဒုက္ခရောက်စေလဲဘလောက်တောင်နှောက်ယှက်စေလဲဆိုတာနောက်တစ်ခုကာယကံကိုထိလက်ရောက်သူတစ်ပါးရဲ့ချစ်ချင်းကိုခွဲခြင်းပါပဲဒီအကုသို့ကံတွေကိုမိမိတို့ကျွန်းလွန်ခဲ့လို့ဒီဘဝမှာဒီလိုဖြစ်နေရတာဒါကြောင့်ဒီဘဝမှာလည်းကောင်းနောက်ဘဝမှာလည်းကောင်းအောင်တော့သူတစ်ပါးရဲ့ချစ်ချင်းတွေကိုမိမိရဲ့ကံသုံးပါးနဲ့ဆင်ခြင်ပါ